Okay. အဲ့တော့ဒီ data science เนาะ data science ကရဲ့ lecture လေးတွေဆက်လိုက်အောင်เนาะ data science မှာတို့က2မျိုးရှိတယ်2မျိုးရှိတယ်တစ်မျိုးကဘာလဲဆိုတော့ pressure loss အားလုံးကြာ internet တော့ပိတ်မိရတာဒီမှာပဲဆက်ပြီးပိတ်ထား pressure loss ကိုတွက်တာနောက်တစ်မျိုးကကြတော့တကယ်ဓာတ် design နော်ဓာတ် design ကိုပြောတယ်လို့ဆိုလက်ကိုတွက်လို့မရဘူးဆို diameter ကိုတွက်တယ် CFM ကိုတွက်တာများ diameter တွက်တယ် CFM ကိုတွက်တာဒီဘိုက်ထဲမှာစီးဆင်းသွားတယ်လေရဲ့ထုတယ်ပေါ့ pressure loss ကတော့ debit ကိုတွက်တာ pressure ဘိုက်က pressure ဘယ်လောက်နဲ့လာလဲဘယ်နာနဲ့ဘယ်နာသွားတော့ pressure တွေကျလာ pressure ကျလာရင်နောက်ဆုံးကျတော့ဘာဖြစ်သွားလဲနောက်ဆုံးထွက်ပေါက် air con pipe line ကဓာတ်လိုင်းတွေလိုင်းနောက်ဆုံးထွက်ပေါက်ကနေမျိုးထွက်ရမယ်ဟာထွက်နိုင်တော့ပဲအထဲမှာလဲနေလို့ရှိရင်တို့သက်ဆိုင်ရာအခန်းတွေကိုအေးရောက်မှာမဟုတ်တော့ဒီ pressure loss ကိုတွက်တော့နီးက2မျိုးရှိတယ် loss coefficient method equivalent lemma equivalent lemma yes lemma အဲ့လိုပဲဒီ data science ကိုတွက်တော့လဲနှစ်ခုရှိတယ်။ဒါလဲဆိုတော့ valence capacity method equation method အဲ့တော့ကျွန်တော်အနေနဲ့ဒီ equivalent method နဲ့ဒီ equivalent method နဲ့ equation method ကိုရေးစမ်းအချိန်ရတယ်ဆိုမှပဲဟို loss coefficient method နဲ့နော် valence capacity method ဘာသာအဲ့ကောင်နှစ်ကောင်ခက်equivalent method equivalent method နဲ့ pressure loss တွေကိုရှာမှာ okay ဟုတ်ပါပြီ equivalent method equivalent ဆိုတာဟုတ်ပြီနော် equivalent ဆိုတာကညီမျှတဲ့ဘယ်လိုခေါ်မလဲတူညီတဲ့ equivalent ဖြစ်တဲ့တူညီတဲ့ဒီခေါင်းကဘာလို့ဆိုတော့ length ဆိုတာဆိုလိုတာကတော့ကျွန်တော်တို့ကဒီ airborne pipe တွေကိုဆက်တဲ့နေရာမှာဆက်ကြောင်းတွေရှိတယ်အဲ့ဆက်ကြောင်းတွေဆက်လို့ရင်တို့ဒီမှာ elbow ဒါဆိုလို့ရင်ဒါ L ဒါဆိုလို့ရှိရင်ဒါ45လို့ပဲခေါ်ကြတာဟိုကောင်းကြ90 degree ဒါက90 degree အဲ့ဒါဒီမှာရေးထားလေးတွေရှိတယ်10လို့3ဒီမှာဆိုလို့ရှိရင်5လို့ 1.5 ဟုတ်လားအဲ့10ဆိုတာကဘာကိုပြောလဲ feet အတိက5ကလည်း feet ကိုတော့ခေါင်းစဉ်တွေရေးထားတယ် table A7 က A7 equivalent length of the samplinum and branch fitting in feet and meter ကြီးများတဲ့ကောင်က feet နည်းတဲ့ကောင်က meter ဘာလို့1မီတာမှာ3ပေရှိတာဟုတ်နော်1မီတာမှာ3ပေရှိတယ်အဲ့တော့တို့ကလည်း feet ကိုပဲသုံးကြအဲ့ဒီမှာတော့ငါတို့စိတ်ဝင်စားတာဒါလေးတစ်ခုပဲရှိတယ်90 degree elbow ရဲ့45 degree bow ရဲ့နော်45 degree socket ဒါအနှုံးဆုံး socket တွေအဲ့ဒီမှာလည်းရှိတယ် plenum ကနေထွက်တဲ့အခါမှာဟိုဟာနဲ့4000နဲ့ဟိုဟာနဲ့ပြောင်းတဲ့ဟာလေး channel ပြောင်းတဲ့ဟာပြီးအောက်ကနည်းနည်းစိတ်ဝင်စားတဲ့ဟာရှိတယ်နောက်တစ်ခုကဒီမှာဒီနားလေးပေါ့ plenum ဆိုဒီလိုကောင်းမျိုးလေးဒါဒီကောင်ကို plenum လို့ခေါ်တာ plenum ကနေထွက်လို့ရှိရင်ဒီမှာ4000နဲ့ပဲထွက်အဝိုင်းနဲ့ပဲထွက်30နဲ့အဲ့ဒါမျိုးလေးနည်းနည်းလေးဟိုတက်ပါလေးချိုးလိုက်မှဆိုတော့နည်းနည်းရော့နည်းနည်းမဟုတ်တော်တော်ရော့ကြ30ကိုရော့ကြမတို့တွေ့ရင်တော့ဒီဘက်က35နဲ့ပဲဆိုတော့ကပလီနန်ကနေပြီးတော့ပိုက်ထဲကိုစထွက်ပြီးဆိုတော့35ပြီစာ pressure မိသွားတယ် pressure ရော့သွားတယ်35ပြီနဲ့ညီမျှတယ် pressure အဲ့လိုပဲအချိုးလေးတွေချိုးတိုင်းနဲ့90 degree elbow ကိုချိုးလိုက်လို့ရှိရင်ဆိုတော့
10နော်45 degree ဆိုရင်9အဲ့တော့ဓမ္မဆိုလည်းအဲ့လိုပဲပိုက်နဲ့ပိုက်နဲ့ဒီကောင်ဆို90 degree ဆက်ထားနော်သူ့ကိုဝင်နဲ့ပိုက်နဲ့ဝတ်တဲလာတဲ့ကောင်က90 degree အဲ့ဒါဆိုလို့ရှိရင်ဒီမှာ50ဒီကောင်ကျတော့ y ပေါ့ y ဆိုလို့ရှိရင်ကျတော့35ယူမယ်ပြီးရင်ဒီမှာဒီဘက်မှာရေးထားသေးတယ်လား5 1.5မှာလည်း5အဲ့ဒါပါဆို downstream ဆိုတော့အဲကွန်ပိုက်တစ်ပိုက်လာတယ်ဒီမှာ branch ခွဲထွက်သွားဒီကောင်ကအဲ့တော့ဒီကောင်ကို upstream ဒီကောင်ကို downstream ရှင်းပါတယ်တခုပြောခဲ့ဆိုဒီကောင်ကို branch အဲ့မှာအဲ့ downstream ပဲဒီဘက်ကိုကြော်လာရင်လည်းဘယ်လောက်ထိတယ်5ထိတယ်ဒီကောင်ဆို y ချိုးလို့ရှိရင်တော့35ထိတယ်ဒါမျိုးအဲ့လိုမှမဟုတ်ဘဲနဲ့ဒါမျိုး t ပုံစံချိုးထွက်သွားပြီဆိုတော့ပိုက်ကြီးစီဖြစ်စေသေးဖြစ်စေဒီကောင်ကို50ထိတယ်လို့ပြောတယ်ဒီဘက်ကဆက်ထွက်လာတာတော့5ထိတယ်လို့ပြောဟိုအရင်ပိုင်းမှာတော့ထိကြမရှိဘူးပေါ့နော်ဒီဘက်အရင်ပိုင်းထိရထွက်ပြီလားအဲ့တော့ကြတော့ဒီလက်ချာလေးကိုဒီမှာနာရလာမယ်ပုံလေးမ loss coefficient method တစ်ချက်ပြလိုက်မယ်equivalent line နဲ့မတွက်ဘဲနဲ့ loss coefficient နဲ့တွက်ရမယ်ဆိုရင်ဥစ္စာကဘိုင်းစီဘိုင်းတွက်တာအဲ့လိုအခန်းဆက်ဝိတုကြီးတွက်မှာဆိုတဲ့အတွက်အဲ့ဟာကိုငါတို့မတွက်သေးဘူးဟိုလောလောကူကူ equivalent line method နဲ့ပဲအရင်တွက်ဟုတ်ပြီနော်ဒီလက်ချဗီဒီယိုလေးခဏရ